Hello everyone, welcome to Rose channel. အားလုံးပဲမင်္ဂလာပါ Rose channel လေးကနေကြိုဆိုလိုက်ပါတယ်။ဒီနေ့မှာတင်ပြသွားမယ့် tutorial လေးကတော့နှုတ်ခမ်းဆွဲနည်းလေးဖြစ်ပါတယ်။အဲ့တော့ပထမဦးဆုံးနှုတ်ခမ်းလေးရဲ့ sketch ကိုအရင်ကောက်ပါမယ်။ sketch ကောက်တဲ့နေရာမှာပါးစပ်စီထားတဲ့နေရာလေးမှာနည်းနည်းလေး꿰ပြီးတော့ကောက်ပါမယ်။ဒါမှပဲနှုတ်ခမ်းလေးကနှုတ်ခမ်းဖူးဖူးလေးတစ်စုံရမှာပါ။အဲ့တော့ပထမဦးဆုံးခဲတဲ့ကိုပဲအရင်သုံးပါမယ်။ဒီနေရာမှာတော့ 5B ခဲတံကိုသုံးထားပါတယ်တကယ်လို့ 2B ကိုသုံးမယ်ဆိုရင်လည်းအဆင်ပြေနိုင်ပါတယ်ဒါပေမဲ့ 2B ကိုသုံးပြီးဆိုရင်ကတော့နည်းနည်းလေးဖိပြီးတော့ဆွဲပေးပါရှင်ဒီမှာခဲတံနဲ့ပဲချဲနေတာဖြစ်တဲ့အတွက်ချစ်ရလေးတွေနည်းနည်းထင်ပါမယ်ဒါပေမဲ့ကိစ္စမရှိပါဘူးဘာလို့လဲဆိုတော့ဒီတစ်ဆင့်ပြီးသွားပြီဆိုရင် blender နဲ့ထပ်ပြီးတော့ blend မှာဖြစ်တဲ့အတွက်ကြောင့်ပါပြီးရင် highlight လေးလည်းခြံပေးထားပါတယ်။ဒါမှပဲ realistic နှုတ်ခမ်းလေးဖြစ်လာမှာမို့လို့ပါ။ highlight မပေါ်ဘူးဆိုရင်ကတော့နှုတ်ခမ်းမဲမဲလေးပဲဖြစ်သွားပါလိမ့်မယ်။အဲ့တော့ဒီမှာ blender နဲ့ထပ်ပြီးတော့ blend ပါမယ်။ဒီမှာက blender အမျိုးမျိုးရှိတယ်ပေါ့နော်။ဒါကတော့အမွှေးပါတဲ့ blender ။ဒါမှမဟုတ်ဆိုရင်လည်းပဲ Canon လိုပုံစံမျိုးမှာblender တက်ရှိရပေါ့နော်အဲ့ blender လည်းပဲခဲပချီပစ္စည်းဆိုင်တွေမှာဝယ်လို့ရပါတယ်အဲ့လိုမျိုး blender ပေါ့နော်ဒါကတော့လူကြီးအိမ်မှာကိုယ့်ဘာသာကိုလုပ်ထားတာပါတကယ်လို့ဒီဗီဒီယိုကြည့်နေတဲ့သူတွေကလည်းပဲအဲ့လိုမျိုး blender လေးလုပ်ရှင်နေဆိုရင်ကတော့ comment မှတ်ပေးခဲ့ပါ Rose နောက်တစ်ခါမှာဗီဒီယိုမှာတင်ပေးပါမယ်ဒါတော့ mono eraser ပေါ့နော်သူ highlight လုပ်တဲ့နေရာမှာတော်တော်လေးအသုံးဝင်ပါတယ်အဲဆိုရင်ဒီနှုတ်ခမ်းလေးမှာ highlight လေးတွေလိုက်ထည့်လိုက်ပါမယ်ဒီနှုတ်ခမ်းမှာဆိုရင် highlight မပါဘူးဆိုရင်အသက်မဲ့သွားမှာပါအဲဒါကြောင့်မလို့အလင်းပြန်တဲ့သဘောကတော်တော်လေးအရေးပါပါတယ်ကျေးဇူးပါ